မင်္ဂလာပါရှင်။တန်လွင်တိုင်းမြေဖေဖော်ဝါရီလ14ရက်နေ့ည7နာရီထိနောက်ဆုံးရသတင်းလေးကိုတင်ဆက်ပေးတော့မှာပါ။ကျွန်မမြာရမုံပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းလေးကတော့မွန်ပြည်သက်ပါတီနဲ့စစ်ကောင်စီတို့ဖွဲ့စည်းပုံပြင်ဆင်မှုနေပြည်တော်မှာထပ်မံဆွေးနွေးခဲ့တဲ့သတင်း။ညောင်လေးပင်ခရိုင်မှာကျေးရွာ3ရွာရွာလုံးကျွတ်ထွက်ပြေးနေရဆိုတဲ့သတင်းလေးနဲ့တူကရားစစ်ဆောင်တွေရိတ်ခါပြက်လက်မှုပုံမဆိုးဝါလာတဲ့သတင်း။မြန်မာခီးသွားကဏ္ဍဆိုရင်ရတဲ့အခြေအနေထိကြာဆင်းလာဆိုတဲ့သတင်းပြင်နိုင်ငံတကာသတင်းတွေမှာတော့အိန္ဒိယအခွန်ဦးစီးဌာနက BBC ရုံးတွေကိုဝင်ရောက်စစ်ဆေးခဲ့တဲ့သတင်းတရုတ်ထောက်လှမ်းရေးမိဘုံပြန်တွေကိုမတွေ့ခဲ့ရဘူးလို့ထိုင်ဝမ်ဆိုခဲ့တဲ့သတင်းတွေနဲ့တူအနာသိန်းကာလမှာတပ်ဖြတ်ဖမ်းဆီးခံခဲ့ရတဲ့ပြည်သူတွေရဲ့အချက်လက်သတင်းနဲ့မိုးလေဝသသတင်းကိုဒီကနေ့ညအစီအစဉ်မှာရှုစားကြရမှာပါတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်တဲ့မွန်ပြည်သက်ပါတီရဲ့ NMSP နဲ့စစ်ကောင်စီရဲ့မျိုးသားစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီတို့ဟာဖေဖော်ဝါရီလ13ရက်နေ့မှာ2008ဖွဲ့စည်းပုံပြင်ဆင်ရေးအတွက်နေပြည်တော်မှာထပ်မံတွေ့ဆုံဆွေးနွေးခဲ့ကြတယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ပါတယ်။ဒီဆွေးနွေးပွဲမှာဒီမိုကရေစီနဲ့ဖက်ထရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရမှာ2008ဖွဲ့စည်းပုံအခြေခံဥပဒေထဲကအခြေခံကြတဲ့ပုံမှားတွေကိုပြင်ဆင်နိုင်ရေးကိစ္စရပ်တွေအတွက်နှစ်ဖက်အဆိုပြုချက်လိုလားချက်တွေကိုအပြန်အလှန်ဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်။2008ဖွဲ့စည်းပုံပြင်ဆင်ရေးကိစ္စရပ်နဲ့ပတ်သက်ပြီးဒီဆွေးနွေးပွဲကိုစစ်ကောင်စီရဲ့အမျိုးသားစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာပြည့်ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့နဲ့မွန်ပြည်သက်ပါတီ NMSP ဒုဥက္ကဋ္ဌနိုင်အောင်မင်းဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တို့တက်ရောက်ဆွေးနွေးနေတာဖြစ်ပါတယ်။မွန်ပြည်သက်ပါတီ NMSP ဟာပြီးခဲ့တဲ့နိုဝင်ဘာ9ရက်နဲ့10ရက်နေ့တွေမှာလည်း2008ဖွဲ့စည်းပုံအခြေခံဥပဒေပါဇယား1ဇယား2နဲ့ပြည်ထောင်စုသဘောတူစာချုပ်အစိတ်အပိုင်း1 2နဲ့3တို့ပါသဘောတူညီချက်တွေကိုစစ်ကောင်စီငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့နဲ့ဆွေးနွေးထားတာဖြစ်ပါတယ်။မွန်ပြည်သက်ပါတီ NMSP ကိုမွန်နိုင်ငံရေးမှာပါဝင်တဲ့မွန်ဖွဲ့စည်း10ဘက်ကနောက်တစ်ကြိမ်တွားရောက်ဆွေးနွေးတာမဟုတ်ဖို့တောင်းဆိုထားတဲ့ကြားကနေစစ်ကောင်စီနဲ့4ကြိမ်တိုင်းတွားရောက်ဆွေးနွေးထားတာပါ။မွန်နိုင်ငံရေးမှာပါဝင်နေကြတဲ့မွန်ဖွဲ့စည်းဆယ်ဖွဲ့ကလည်းစစ်ကောင်စီပြုလုပ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲဟာအတူရာသဘောထားဖြစ်ပြီးသူတို့ရဲ့တရားဝင်မှုရရှိဖို့နဲ့နိုင်ငံရေးထွက်ပေါက်ရှာဖို့သာဖြစ်တဲ့အတွက်မွန်ပြည်သက်ပါတီ NMSP အနေနဲ့နိုင်ငံရေးအရာတွေ့ဆုံဆွေးနွေးမှုတွေထပ်မံမပြုလုပ်ဖို့ပြီးခဲ့တဲ့စက်တင်ဘာ16ရက်နေ့မှာအိတ်ဖွင့်စာပေးပို့ထားပါတယ်။2008ဖွဲ့စည်းပုံပြင်ဆင်ရေးအတွက်စစ်ကောင်စီနဲ့တွားရောက်ဆွေးနွေးရတဲ့ကိစ္စရပ်နဲ့ပတ်သက်ပြီးမွန်ပြည်သက်ပါတီ NMSP တာဝန်ရှိသူတွေထံတလွင်တိုင်းကအကြင်ကျင်းဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။မွန်ပြည်သက်ပါတီရဲ့ NMSB ဟာ NLD အစိုးရလက်ထက်2018ခုနှစ်ဖေဖော်ဝါရီလ13ရက်နေ့မှာလာဟူဒီမိုကရက်တစ်အဖွဲ့အစည်း ADU နဲ့အတူတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစရေးဆာယာသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးခဲ့ပါတယ်။ကရင်မြို့သားစီယုံ KNU ညောင်လေးပင်ခရိုင်ရွှေကျင်မြို့နယ်ထဲမှာစစ်ကောင်စီတပ်ကလက်နက်ကြီးပြစ်ခတ်မှုကြောင့်ကျေးရွာ3ရွာကဒေသခံပြည်သူ1000ကျော်ဟာရွာလုံးကျွတ်ထွက်ပြေးတင်းချောင်းနေရတယ်လို့ KNU နဲ့ကရင်ငင်းချမ်းရေးကွန်ရက် KPSN ထံကနေသိရပါဗျ။ဒီအကြောင်းကိုအေမီယောင်ကပြောပြထားပါဗျ။ပြီးခဲ့တဲ့ဖေဖော်ဝါရီ17ရက်နေ့မနေ့ပိုင်းကစစ်ကောင်စီချင်းမြန်တရင်ခမရ20တက်ကနေလက်နက်ကြီး3လုံးပြစ်ခတ်ခဲ့ရာရွှေကျင်မြို့နယ်ညောင်မင်းကြီးကျေးရွာတွင်ကြားရောက်ပောက်ကွဲခဲ့ပြီးဒေသခံပြည်သူ3ဦးထိခိုက်ဒဏ်ရာရရှိခဲ့ကနေအိမ်နဲ့စပါးခိုးတောင်တွေလည်းထိခိုက်ပျက်စီးသွားခဲ့တယ်လို့KNU နဲ့ KBSN ကထုတ်ပြန်ထားပါတယ်။ဒါအပြင်ဖေဖော်ဝါရီလ17ရက်နေ့ညပိုင်းနဲ့ဖေဖော်ဝါရီ12ရက်နေ့မနေ့ပိုင်းမှာလည်းပဇွန်မြောင်းကြီးရွာတွင်ဝင်ရောက်တဆွဲထားတဲ့စစ်ကောင်စီရဲ့ခမရ20တက်ကနေ KNU တမ3နေမြေရွှေချင်းမြို့နယ်တဲကိုလက်နက်ကြီးနဲ့ရရွက်ချက်ရှိရှိပစ်ခတ်ခဲ့တဲ့အတွက်ညောင်မင်းကြီးရွာတင်းနဲ့ညောင်မင်းကြီးရွာမှကြီးရွာတဲကိုကြားရောက်ပောက်ကွဲခဲ့ရာဒေသခံတွေရဲ့နွားလေးကောင်ထိမှန်တည်ဆုံသွားခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒီလို KNU ညောင်လေးပင်ခရိုင်ရွှေကျင်မြို့နယ်တဲကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ရွေကျက်ရှိရှိပစ်ခတ်ခဲ့ပြီးဒေသခံပြည်သူတွေထိခိုက်မှုရှိခဲ့တဲ့အတွက်ညောင်မင်းကြီးရွာသင်းနဲ့တက်တူးကုန်းကြီးရွာကဒေသခံပြည်သူလူထု1143ဦးဟာကြီးရွာတွင်မနေရကြတော့ဘဲအနီးအနားရှိကြီးရွာတွေနီးစပ်ရာရွှေမျိုးတွေနဲ့မြို့ပေါ်တွေကိုရွာလုံးကျွတ်ထွက်ပြေးနှိမ့်ရှောင်နေရတယ်လို့ KNU ကထုတ်ပြန်ထားပါတယ်ကရင်ငင်းငင်းရေးထောက်ကူပြုကွန်ရက် KBSN ပြောခွင့်ရသူကတော့ KNU နယ်မြေတွင်းမှာစစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးပေါက်လုံဆောင်မှုခြေနေဟာအမြင့်မားဆုံးအနေထားမှာရှိနေတယ်လို့ပြောဆိုထားပါတယ်။ကရင်မြို့သားစီယုံ KNU အုပ်ချုပ်နယ်မြေတွင်းမှာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်တွင်
စစ်ကောင်စီတပ်နဲ့ကယန်ယူလက်အောက်ခံတရင်တို့ကြားနှစ်ဖက်တိုက်ပွဲပေါင်း၈၀၀ကျော်ဖြစ်ပွားခဲ့ပြီးတိုက်ပွဲတွေကြောင့်ဒေသခံပြည်သူလူထုသိမ်းတဲ့ချီထွက်ပြေးတင်းရှောင်နေရတယ်လို့သိရပါတယ်။ ထမမင်းစစ်ကောင်စီကအာနာသိန်းထားတဲ့943ရက်အတွင်းကြာဆုံးသူနယ်ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့စင်ကိုတင်ဆက်ပေးပါမယ်။အာနာသိန်းစစ်ကောင်စီကြောင့်နိုင်ငံတော်မှာအာနာသိန်းမှုဖြစ်ခဲ့တဲ့943ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ2928ရှိလာပြီဖြစ်ပါတယ်။ဒါပြင်ဖမ်းဆီးထိန်သိမ်းခံထားရသူ1928ရှိလာပြီဖြစ်ပြီးပြန်လည်လွတ်မြောက်လာခဲ့သူ3000ရှိရာတဆ
ဖြစ်ပါတယ်ကယားပြည်နယ်မှာစစ်တပ်အာဏာသိမ်းချိန်ကစပြီးစစ်ဘေးရှောင်နေရတဲ့ဒေသခံတွေနဲ့တိုက်ပွဲတွေပြင်းထန်ပြီးနောက်ထပ်မံရောက်ရှိလာတဲ့စစ်ရှောင်ပြည်သူတွေဟာရိတ်ခါပြက်လက်မှုတွေပုံမမြင်တက်လာတယ်လို့စစ်ရှောင်ရဲ့ကူညီဆောင်ရွက်နေသူတွေကတန်လင်းတိုင်းကိုပြောပါတယ်ဒီသတင်းကိုကိုဟန်တာကတင်ဆက်ပေးထားပါတယ်ပြီးခဲ့တဲ့နှစ်ကစိုက်ပျိုးထားတဲ့ရိတ်ခါတွေစုဆောင်ထားပြီးမြဲလက်ရှိချိန်မှာစစ်ဆောင်ဦးရေထပ်တိုးလာတာကြောင့်ရိတ်ခါပြက်လက်မှုတွေထပ်မံဖြစ်ပေါ်လာသလိုရယာဒီမရောက်ခင်မှာပဲရိတ်ခါအလုံးအားကုန်သွားနိုင်တဲ့အခြေအနေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ကြားပြင်းတဲ့ထဲကစစ်ပေးဆောင်ဒုက္ခတဲ့စခန်းများစုမှာပြီးခဲ့တဲ့နှစ်ဂျွန်လကစပြီးတော့စေဝါနဲ့စားနပ်ရိတ်ခါမလုံလောက်မှုတွေတိတိတတ်တာဖြစ်နေသလိုတချို့စစ်ပေးဆောင်စခန်းတွေမှာလည်းရိတ်ခါနဲ့တုံတုံကြီးပြက်လက်မှုတွေကြုံတွေ့နေရတယ်လို့သိရပါတယ်။လက်ရှိမှာတော့စစ်ကောင်စီကကြားပြင်းတဲ့ထဲကိုဖျက်လေးဖျက်လုဆောင်လာတဲ့အတွက်ပုံမှုခက်ခဲလာတဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့ဒီမော့ဆိုနောက်ပတ်ချံစစ်ဆောင်စခန်းတာဝန်ရှိသူတူကတန်လွင်တိုင်းကိုပြောပါတယ်။တို့နေရတီကသရောညာကဆက်ပြူတင်းနဲ့အိမ်မဆိုင်ကြဘူးပေါ့နော်။အမိုးလောက်မှပဲဆိုင်ကြတာဆိုတော့ကျွန်တော်တို့ပြီးတော့မှဒီမှာရှင်းလူတွေကလည်းတစ်နှစ်မှတစ်နှစ်စားနေရတဲ့လူတွေခကြတော့လေဟိုကျွန်တော်စစ်ဆောင်ထားတော့ကုန်ပါပြီ။ဒီစစ်ဆောင်နေစစ်ဆောင်ထားတော့ကုန်တော့ရှိပါပြီ။အချို့တော့ဒီကတည်းကလည်းပါတော့လည်းကိုကြုံရမယ်တော့ကျွန်တော်တို့ဖတ်မှန်းထားတာပေါ့နော်ဒီလိုဆိုစစ်တောင်စီဘက်ကလည်းချက်လေးဖြတ်ကတိတိတားယူတော့လောက်လာတာပေါ့နော်ကျွန်တော်တို့ဥမာလိုက်ကောကနေပြီးတော့မှဒီစစ်ဆောင်ကတော့ပုံမှန်ဆိုစနေနေ့ရက်ကတည်းကဆိုသူတို့စီကခွင့်ပြုချက်တောင်းတာလက်မှတ်တွေယူရတယ်ပြီး30မျိုးလောက်ရတယ်ဒါပြင်စစ်ကောင်စီတန်တေယူပို့ဆောင်ရေးလက်မှတ်ယူတဲ့အချိန်မှာလဲချစ်ဆောင်စခန်းအတွက်လို့ပြောလို့မရပဲဈေးရောက်ဖို့အတွက်ဆိုပြီးပြောဆိုနေရတယ်လို့ချစ်ဆောင်စခန်းတွေကိုရိတ်ခါပို့ဆောင်ပေးတဲ့သူတွေကိုလည်းဖမ်းဆီးထောင်ချတာတွေလုပ်နေတယ်လို့သူကဆိုပါတယ်။အာဏာသိမ်းပြီးချိန်ကစပြီးတော့ချစ်ဆောင်စခန်းတွေမှာနေထိုင်တဲ့နေရာတွေကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့နှိမ့်ဆင်လို့ပြစ်ခတ်တိုက်ခိုက်နေတဲ့အတွက်ချစ်ဆောင်တွေရဲ့စိတ်ပိုင်းဆိုင်ရာစိုးရိမ်မှုတွေရှိနေတယ်လို့ကိုရီနီပြည်နယ်တိုင်းပင်ခံကောင်စီ KSCC ရဲ့လူ့ခွင့်ရေးကော်မတီဥက္ကဋ္ဌဦးပညာကပြောပါတယ်။ဒီစစ်ပန်းဆိုင်ရာစိတ်ပိုင်းဆိုင်ရာရပါတော့စစ်ကောင်စီကနေကျွန်တော်တို့နေရာအနှံ့ကိုဘုံချဲဖြစ်စေလက်နေကြီးနဲ့ပြခတ်ဖြစ်စေပါ။အဲဒါရက်တိုင်းပေါ့နော်ရက်တိုင်းပဲ။အဲဒီတကြောင်မို့လူထုတွေကဘယ်လိုနေနေမလို့ချုံဘူးအရန်ကိုကျွန်တော်ဖိအားချရနေရတယ်ဆိုတဲ့ပုံစံတစ်ခုရှိတရားပြည်နယ်ထက်မှာစစ်ကောင်စီနဲ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့တိုက်ပွဲတွေကြောင့်ရှစ်ဆောင်နှစ်သိန်းကျော်ရှိနေပြီးအဲ့ဒီအထက်ကအများစုဟာဒီမော့ဆိုဖရူဆိုဖာဆောင်မဲဆဲပေါ်လခဲရှာတော်နဲ့ရှမ်းပြည်နယ်တောင်ပိုင်းမိုးပြင်းနဲ့ဖေကုံမြို့နယ်တွေကဒေသခံတွေဖြစ်ကြပါဗျ။စစ်ကောင်စီကတော့လူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီတွေကိုလိုင်ကော်နဲ့နီးတဝိုက်ကိုပဲခွေပြူပေးထားတာကြောင့်တကယ်လူအပ်နေတဲ့စစ်ဆောင်တွေစီကိုနိုင်ငံတကာကူညီတွေရောက်ရှိဖို့ခက်ခဲနေတယ်လို့သိရပါဗျ။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပုံစံညှိနှိုင်းရေးယုံ UN ဝူချာကလည်းစစ်ကောင်စီရဲ့ကတ်တံမှုတွေကြောင့်မြန်မာနိုင်ငံတဝမ်းလုံးမှာရှိတဲ့စစ်ပေးဆောင်တွေလိုအပ်နေတဲ့အစားအသောက်နဲ့ဆေးဝါးကူညီတွေပေးနိုင်ဖို့အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်ဖြစ်ပေါ်လာတဲ့နိုင်ငံရေးမတည်ငြိမ်မှုတွေနဲ့လုံခြုံရေးအာမခံချက်မရှိတော့တာကြောင့်ခီးသွားကဏ္ဍအပေါ်တက်ရောက်မှုကြီးနေပြီးစိုးရိမ်ရတဲ့အခြေအနေထိကျဆင်းလာတယ်လို့ခီးသွားလုပ်ငန်းရှင်တွေနဲ့အဲလန်းညွန်တွေကတန်လွင်တိုင်းကိုပြောပါတယ်။ဒီသတင်းကိုဖီကီကတင်ဆက်ပေးထားပါတယ်။မြမခီးသွားလုပ်ငန်းဟာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်အတွင်းအဆိုးအဝါဆုံးအခြေအနေတစ်ခုကိုရောက်ရှိလာခဲ့တာဖြစ်ပြီးခီးသွားအများဆုံးဝင်ရောက်နေတဲ့ဒေသတွေဖြစ်တဲ့ပုဂံအင်းလေးနဲ့ကြိုက်တီအိုးဒေသတွေမှာလည်းခီးသွားဝင်ရောက်မှုတိတိတသားကျဆင်းလာတာပါ။အဲ့ဒီထဲမှာတော့နှစ်စဉ်ပြည်ရင်းဖြီပါဖျားဘူးဧည့်သည်တန်းနဲ့ချီဝင်ရောက်နေတဲ့ကြိုက်ထီအိုးစီဒီဟာ2022ခုနှစ်နဲ့အခုနှစ်ဇန်နဝါရီလကုန်ထိခီးသွားရောက်မှု6000ကျော်သာရှိခဲ့တာပါမြန်မာနိုင်ငံရဲ့အခုနှစ်ခီးသွားရသည့်ဖြစ်တဲ့ဇန်နဝါရီလကနေမတ်လကုန်ထိပြည်ရင်းဖြီပါခီးသွားအရေအတွက်တိတိတသားလျော့နေလာပြီး
ဒါဟာဒေသရင်းလုံခြုံရေးကိုစစ်ကောင်စီကတိတိပပတာဝန်မယူပေးနိုင်တာကြောင့်ဖြစ်လာရတယ်လို့ခီးသွွားလုပ်ငန်းရှင်တွေကထောက်ပြကြပါတယ်။ဒါကြောင့်တိုင်းပြည်မတည်ငြိမ်မှုအခြေအနေကိုစစ်ကောင်စီအနေနဲ့အမြန်ဆုံးမဆောင်ရွက်နိုင်ရင်ခီးသွွားကဏ္ဍဟာစိုးရင်ရတဲ့အထိထိခိုက်လာနိုင်တယ်လို့မြန်မာနိုင်ငံခီးသွွားလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးနောင်နောင်ဟန်ကတန်လွင်တိုင်းကိုပြောပါတယ်။2023မှာဒီပထမ3လအဲ့ဒါခီးသွွားရာသီကတော့လာပဲရှိတာဟုတ် January February March ဒီပဲရှိတော့အဲ့ဒီမှာ January ရဲ့ကတော့အစလေးကကောင်းတယ်လို့ပြောလို့ရတယ်။ Medi February ဒီလာစမ်းမှာဖြစ်ခဲ့တဲ့ဒီအဖြစ်တွေနဲ့ပတ်သက်ပြီးတော့ဒါ February လမှာတော့အများကြီးထိခိုက်နေပါတယ်။ငါကအများကြီးလာမလို့အဲညမင်းသားပြိမဲ့အခုဒါနည်းသွားနိုင်တဲ့အခြေအနေရှိပါတယ် February March မှာပေါ့နော်။အဲ့တော့ကျွန်တော်တို့ကတည်နေမယ်ဆိုလို့ရှိရင်တော့လာမယ့်ဒီ2023အောက်တိုဘာလမှာသာခီးသွားစီးစင်နေကျွန်တော်တို့ပို့ပြီးတော့စီးစင်နိုင်နေမယ်အခုဒီနှစ်လပိုင်းကျန်တဲ့အချိန်နဲ့သုံးလပိုင်းမှာလုံလုံတည်ငြိမ်ရေးအတွက်ပေါ့နော်ဒေတာရင်းတည်ငြိမ်ရေးအတွက်ကျွန်တော်တို့မဆောင်ရွက်နိုင်မှုဆိုလို့ရှိရင်တော့လာမယ့်ခီးသွားရာသီကိုပါထိခိုက်ပြီးတော့အများကြီးထိခိုက်နိုင်ကြအကြောင်းရှိပါရဲ့ပြည်ရင်းပြည်ပါခီးသွားတွေအလားများကြတဲ့ပကံဒေသတည်ရှိတဲ့အညာမြေမှာလဲတော်လိုင်းရီအတွက်အပြန်အလှန်တိုက်ပွဲတွေဖြစ်ပွားနေသလိုအိန္ဒိချင်းနိုင်ငံကခီးသွားတွေအထူးသဖြင့်ထိုင်းလူမျိုးတွေလာရောက်မှုအများဆုံးဖြစ်တဲ့ချိုက်ထီယိုနဲ့အင်းလေးဒေသတွေမှာလဲစစ်ကောင်စီတပ်နဲ့တော်လိုင်းရီအင်အားစုတွေကြားတိုက်ပွဲတွေဖြစ်ပွားနေတာပါအဲ့ဒီတိုက်ပွဲတွေနဲ့အတူနယ်မြေမတည်ငြိမ်တာလုံခြုံရေးစိုးရင်ရတဲ့အခြေအနေဟာမြမခီးသွားကဏ္ဍတစ်ခုလုံးအပေါ်တက်ရောက်မှုကြီးမားနေတာဖြစ်ပြီးအနောက်ဘက်ကပုံမကြဆင်းလာတာပါခီးသွားတွေဝင်ရောက်မှုနှဲသွားတာကြောင့်ခီးသွားလုပ်ငန်းနဲ့ဆက်ဆက်တဲ့ဟိုတယ်တဲခိုကန်အဲ့လန်းညွန်နဲ့အမှတ်တရပစ္စည်းရောင်းချတဲ့လုပ်ငန်းတွေမှာလည်းဝင်ငွေမရှိသလောက်လျော့နေလာတယ်လို့အဲ့လန်းညွန်တို့ကပြောပါတယ်2021ထဲမှာတော့ဒီဂျိုသားဂျိုသားပေါ့လေဒီထိုင်းတို့ခီးစင်လေးတွေခိုင်လာခေါ်လာရှိရဲ့အဲဒီ2023နှစ်စမှာတော့ဒီ package တို့တွေကိုစာချုပ်နဲ့လာကန်ဟန်နာတွေအထိရှိလာတယ်ပေါ့လေဒီဇန်နဝါရီလထဲမှာတော့အင်းနေနဲ့အင်းနေတိုးနှစ်ခုပဲခိုင်လိုက်ရသေးရဲ့နည်းနည်းမနေမတတ်တာတွေရှိနေတော့ခီးသွားတွေကဒီသိမ့်မလာကြတော့အလုတ်ကပြန်ပါသွားတယ်ပေါ့အခု2023ခုနှစ်ပထမ3လခီးသွွားရာသီအစမှာခီးသွွားဝင်ရောက်မှုမျှော်မှန်းထားသလိုမဖြစ်ခဲ့တာကြောင့်လာမယ့်နှစ်ကုန်ဆောင်းရာသီခီးသွွားချိန်ဖြစ်တဲ့နိုဝင်ဘာလနဲ့ဒီဇင်ဘာလတွေမှာလည်းခီးသွွားလုပ်ငန်းဘေးကင်းလုံခြုံရေးဆိုင်ရာအစီအစဉ်တွေတေချာမချမှတ်နိုင်မှုဆိုရင်မြမခီးသွွားလုပ်ငန်းနဲ့ဆက်ဆက်လုပ်ငန်းတွေအတွက်စိုးရင်ရတဲ့အခြေအနေဖြစ်တယ်လို့ဆိုပါတယ်2021ခုနှစ်ကမ္ဘာခီးသွွားလုပ်ငန်းအဖွဲ့ချုပ်ကပြုလုပ်တဲ့ခီးသွွားလုပ်ငန်းဘေးကင်းလုံခြုံရေးဆိုင်ရာစက်ကူဖြူစာတမ်းမိတ်ဆက်ပွဲကိုမြန်မာနိုင်ငံကိုစားပြုအနေနဲ့စစ်ကောင်စီကတက်ရောက်ခဲ့ပြီးမဲ့အဲ့ဒီစာတမ်းရဲ့လမ်းညွှန်ချက်တွေကိုလက်တွေ့အကောင်အထည်ဖော်ဆောင်မှုတွေကိုတော့မလုပ်ဆောင်ခဲ့ပါဘူးခီးသွွားလုပ်ငန်းရှင်တွေကတော့မြန်မာနိုင်ငံရဲ့အခြေအနေကိုအမြန်ဆုံးတည်ငြိမ်အောင်မဆောင်ရွက်နိုင်ရင်မြမခီးသွွားကဏ္ဍပုံရိပ်ကျဆင်းကပြန်ပြီးနလန်မထူနိုင်တော့တဲ့အခြေအနေတွေအထိရောက်ရှိလာနိုင်တယ်လို့သတိပေးထားပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်အိန္ဒိယနိုင်ငံအကောက်ခွန်အရာရှိတွေကနယူးဒေလီနဲ့မွန်ဘိုင်းမြို့အခြေစိုက် BBC ရုံးတွေကိုဖေဖော်ဝါရီလ23ရက်နေ့မှာဝင်ရောက်စီးနှင်းရှာဖွေခဲ့တယ်လို့သတင်းရှင်းမြစ်နှုတ်ကရိုက်တာကိုပြောပါတယ်။ဒီသတင်းကိုကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။ဒီဖြစ်စဉ်ဟာဂူဂျာရက်2002အရေးခင်အတွင်းဝန်ကြီးချုပ်မူဒီကိုဝေဖန်ထားတဲ့ BBC ရဲ့ရုပ်သံကြောင့်အစိုးရဘက်ကအပြင်းထန်အပြစ်ပေးမှုတွေဆောင်ရွက်ပြီးတဲ့နောက်ထွက်ပေါ်လာတာပါ။အဲ့ဒီရုပ်သံမှာအနည်းဆုံးမွတ်စလင်လူမျိုးဒါဇင်နဲ့ချီအသက်ဆုံးရှုံးခဲ့ပြီးစေစေလောက်တဲ့အထိဖြစ်ပွားခဲ့တဲ့အဓိကရုံအတွင်းအနောက်ပိုင်းပြည်နယ်မူအဖြစ်ဆောင်ရွက်ခဲ့တဲ့ဟိန္ဒူအမျိုးသားနိုင်ငံရေးသမားတဦးရဲ့ဥဆောင်မှုကိုဖော်ပြထားတာဖြစ်ပါတယ်။ BBC New Delhi ရုံးရဲ့သတင်းအရင်းမြစ်တဦးကတော့အကောက်ခွန်အရာရှိတွေဟာငွေစရင်းအရာရှိနဲ့စကားပြောနေချိန်မှာဘယ်သူ့ကိုမှအပြင်ထွက်ခွာခွင့်မပြုခဲ့ဘူးလို့ဆိုပါတယ်။အာဏာပိုင်တွေရှာဖွေမှုတွေဆောင်ရွက်နေချိန်မှာသတင်းဌာနတွေကလည်းအဲ့ဒီရုံးသားကိုလာရောက်စုံစမ်းတာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။ဝါဒဖြန့်ချီရေးတသက်သာဖြစ်တယ်လို့အိန္ဒိယအစိုးရဘက်ကစွပ်စွဲထားတဲ့အဲ့ဒီရုပ်တံဖိုင်ကိုကြည့်ရှုဖို့စူဝေးနေတဲ့ចောင်းသားတွေကိုလည်းဒေလီရဲတပ်ဖွဲ့ကပြီးခဲ့တဲ့လကဖမ်းဆီးထားပါတယ်။အိန္ဒိယနိုင်ငံဂျာယီဝန်ကြီးဌာနကရုပ်တံဖိုင်ဟာခိုင်လုံတဲ့အကြောင်းပြချက်မရှိသလိုကိုလိုနီစိတ်ဓာတ်ကိုဆက်လက်ပုံတွင်းနေတာသာဖြစ်တယ်လို့ဆိုထားပြီး BBC ကတော့ရုပ်တံမှတ်တမ်းဟာအစစ်မှန်ဖြစ်တယ်လို့ယုံကြည်နေပါတယ်။မိုဒီဟာဝန်ကြီးချုပ်မဖြစ်လာခင်အချိန်ထိဂ
Gujarat ko au chou khe du phit pi a dik yong pye le bo saung yet nai ngai da ma shi de lo tu ba a ma ma chu lon tha da ma shi bu lo le twin twin nyin so tha du phit par de lon ga de 2023 khu ne a thu tia yong do ye cha na mu ma le modi ko swe swe pit tin bo lon lao de tat tin ma shi bu lo pyo khe par de di phit sin ne patat pi india akauk khon u si thana ne BBC သတင်းဌာနကို writer ကဆက်သွယ်ခဲ့ပေမဲ့ပြန်လည်ဖြည့်ဆွေတော့မရှိခဲ့ပါဘူးလို့မူရင်းသတင်းမှာရေးသားဖော်ပြထားပါတယ်။ကျွန်တော်အောင်မြတ်ပါ။ထိုင်ဝမ်နီးတဝိုင်းမှာတရုတ်ထောက်လှမ်းရေးမိဘုံပြန်နေမတွေ့ရဘူးလို့ကာကွယ်ရေးဝန်ကြီးဌာနကဖေဖော်ဝါရီလ14ရက်နေ့မှာပြောဆိုခဲ့ပြီးတရုတ်နဲ့အမေရိကန်ကြားအငင်းပွားမှုတွေကလည်းစစ်ရေးတင်းမာမှုတွေမြင့်တက်လာမှာကိုစိုးရိမ်နေလို့ပြောဆိုခဲ့ပါတယ်။ဒီအကြောင်းကိုကိုအားတစ်ကတင်ဆက်ပေးထားပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ၄ရက်နေ့ကတောင်ကယ်လိုလိုင်းနားမှာတရုတ်မျိုးပြန်တစ်ခုကိုတရုတ်မျိုးပြန်လို့အမေရိကန်ကဆွဆွဲခဲ့ပြီးစစ်တပ်ကပြစ်ချထားတာပါ။အဲ့ဒီမျိုးပြန်ဟာလမ်းကြောင်းမှားရွေလွတ်ပြန်သွားတဲ့အရက်ဘက်သူတေသနာယင်ဖြစ်တယ်လို့တရုတ်ဘက်ကတုံ့ပြန်ထားပြီးအမေရိကန်ဘက်ကလည်းတရုတ်မျိုးပြန်တွေကိုတရုတ်ဘက်ကိုဆစ်လွတ်ခဲ့တယ်လို့ဆွဆွဲထားပါတယ်။ထိုင်ဝမ်စစ်ဘက်ထောက်လှမ်းရေးအရာရှိတဦးကကျောင်းအနီးမှာအမေရိကန်ကပြစ်ချလိုက်တဲ့တရုတ်ထောက်လှမ်းရေးမျိုးပြန်လိုမျိုးစင်တူမျိုးပြန်တွေကိုမတွေ့ရဘူးလို့ဆိုပါတယ်။ကျွန်တော်တို့ရဲ့ကျွန်းရင်းပြင်အနီးမှာရှိတဲ့မိုးပြံမှုပေါင်းအများစုဟာမိုးလေဝသယူရချက်အတွက်အသုံးပြုတာဖြစ်တယ်လို့သူကသတင်းနဲ့ရှင်းလင်းပွဲမှာဆိုခဲ့ပြီးရာသီဥတုတိုင်းတာတဲ့ဘူပေါင်းတွေဟာလုံခြုံရေးကိုစိုးရွားစွာထိန်းချောက်တာမရှိဘူးလို့ပြောခဲ့ပါတယ်။ဒါအပြင်လုံခြုံရေးချိန်ချောက်မှုတွေမြင့်မာတဲ့ထိုင်ဝမ်ပိုင်နက်ကိုချင်းကပ်လာတဲ့မိဘုံပြန်တွေကိုစစ်တပ်ကဖျက်ဆီးပြစ်မှာဖြစ်တယ်လို့သူကပြောပါသေးတယ်။ထိုင်ဝမ်အနီးမှာတွေ့ရတဲ့မိဘုံပြန်တွေဟာပဲ့ကန်ထိန်းချုပ်တာမရှိတဲ့အတွက်စောင့်ကြည့်ဖို့အသုံးပြုတာမဖြစ်နိုင်ဘူးလို့လည်းသူကဆိုပါတယ်။တရုတ်ဟာကိုပိုင်အချုပ်ခွင့်ရထိုင်ဝမ်ကိုသူတို့ပိုင်တဲ့အဖြစ်ဆိုထားပြီးမကြာသေးခင်ကကျွန်းအနီးမှာဆေးရလှုပ်ရှားမှုတွေရှင်ရွှေလွတ်ဆောင်ခဲ့တယ်လို့ထိုင်ဝမ်ကျွန်းကိုအင်အားသုံးပြီးထိန်းချုပ်ဖို့စူးစမ်းလာပါကိုလည်းစိုးရိမ်မှုတွေရှိနေကြပါတယ်။ထိုင်ဝမ်ဘက်ကတော့ကျွန်းကိုတရုတ်ဘက်ကပဲသောအခါမှာအချုပ်ခဲ့တာမရှိတဲ့အတွက်အချုပ်ချအာဏာပိုင်ဆိုင်ခွင့်တောင်းဆိုမှုဟာပြည့်ပြည့်သွားပြီးဖြစ်ပြီးထိုင်ဝမ်ကိုတိုက်ခိုက်လာပါကခုခံကာကွယ်သွားမှာဖြစ်တယ်လို့ဆိုထားပါတယ်။ကျွန်တော်အာသစ်ပါဒီတဲ့ကို Channel News Asia မှာမြန်မာပြည်တင်ဆက်ပေးထားတာပါ။မနက်ဖြန်ဖေဖော်ဝါရီလ15ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်လင်းများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွေမှာတောင်လင်းများတိုက်ခတ်နေနိုင်ပါတယ်။ဆောင်းမုတ်သုံးချင်းတွေမှာတပြည်လုံးမှာအေးအေးပြန်ရော့ကျလာနိုင်ပါတယ်။ရခိုင်ပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ချမ်းပြည်နယ်မန္တလေးတိုင်းနေပြီးတော့ပဲခူးတိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာမနက်ပိုင်းမြူထူတွေကျဆင်းနိုင်ပါတယ်။မင်္ဂလာပင်လယ်တောင်ပိုင်းမှာတင်းတင်းတင်းဖြစ်ထွန်းနိုင်ပြီးကြံမင်္ဂလာပင်လယ်နဲ့ကပလီပင်လယ်ပြင်မှာတာယာနိုင်ပါတယ်။ဒူဂျာချက်မှာအီကွေတာလေဝေလိုင်းဆက်လက်တည်ရှိနိုင်ပါတယ်။မိုးချင်းတွေမှာတပြည်လုံးမှာအများအပြားတာယာနိုင်ပါတယ်။မြမပင်လယ်ပြင်မှာအရှေ့ဘက်ကလေဟာတနိုင်ကို9မိုင်ကနေ10မိုင်ထိတိုက်ခတ်နိုင်ပြီးလှိုင်းတင်းတင်းရှိနိုင်ပါတယ်။ဒီမိုလေဝသအစီအစဉ်ကိုတော့မြို့သားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနမှအရာယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းမြေညာစင်တိုင်းထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်တွေကိုကြည့်ရှုခန်းစားခဲ့ရတာပါ။တန်လွင်တိုင်းမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, YouTube website, mobile application နဲ့ည9:00နာရီ radio ထုတ်လွှင့်မှုအစီအစဉ်တွေမှာခန်းစားနိုင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။